Okay ကျွန်တော်တို့ဒီဗီဒီယိုမှာဗာကြောင်းလေ့လာမယ်ဆိုရှင် software installation လုပ်တဲ့နည်းပါ။ဗာ software လဲဆိုရှင် Microsoft Office ကိုဘယ်လိုမျိုး installation လုပ်မယ်ဆိုတဲ့အကြောင်းအရာကိုပြောပြပေးမယ့်ဗီဒီယိုလေးပဲဖြစ်ပါတယ်။ Okay ကျွန်တော်တို့ဒီ Microsoft Office ကို installation လုပ်ဖို့အတွက်ကျွန်တော်တို့ဒီမှာဗာ installation လဲပေါ့နော်။ဒီ Microsoft Office version ဘယ်လောက်လဲဆိုရှင်2019 version ကိုကျွန်တော် installation လုပ်ပြပေးမှာဖြစ်ပါတယ်။2019 version ကဘယ်လိုပုံစံမျိုးလာမလဲဆိုရှင်ကျွန်တော် link လေးချပေးထားမယ်ပေါ့နော်ဒီဗီဒီယိုရဲ့မှာလဲတခါရဲကျွန်တော် link လေးချပေးထားမယ်နော်ဒီ zip file နဲ့လာမယ်ဒါမှမဟုတ်ဆိုရှင်ဒီလိုမျိုး ISO နဲ့လာမယ်ဘယ်လိုပဲလာပေါ့နော်ကျွန်တော်တို့တွေ installation လုပ်လို့ရတယ်ပေါ့နော်ဖြီတာလဲပုံစံတူတူပါပဲဒီလိုမျိုး IO bin နဲ့ပဲလာဒါမှမဟုတ်ဆိုရှင်ဒီလိုမျိုး zip file နဲ့ပဲလာကျွန်တော်သူ့ပေါ် right click ထောက်ပြီးတော့ကျွန်တော်တို့တွေနော်ဒီမှာ right click ထောက်ကျွန်တော်တို့ဖြီမယ်ပေါ့နော်ဒီ raw ထဲမှာ extract here ဆိုပြီးတော့ extract file ပေါ့နော် extract file ဆိုပြီးတော့ကျွန်တော်တို့ဖြီလိုက်မယ်ဆိုလို့ရှိရင်ရတယ် extract here နဲ့ဖြီမယ်ဆိုလို့ရှိရင်ဘာဖြစ်လဲဆိုတော့ play သွားလိမ့်မယ်ပေါ့နော် file တွေတစားတည်ဖြစ်သွားလိမ့်မယ် folder လေးနဲ့ကျွန်တော်တို့ဒီမှာအပေါ်မှာဖြီထားရလိမ့်ရှိတယ်ဒီလိုပုံစံလေးကြာလာခြင်းနဲ့ဆိုလို့ရှိရင်တော့ဒီ raw ထဲမှာကျွန်တော်တို့ဒီ extract file ဆိုပြီးတော့ကျွန်တော်တို့ရွေးပေးရမှာပေါ့နော်extract file ဆိုပြီးရွေးပြီးတော့ကျွန်တော်တို့ဖြီလိုက်မယ်ဆိုလို့ရှိရင်အခုလိုမျိုး folder လေးနဲ့ကြာလာမှာဖြစ်ပါတယ်Okay ကျွန်တော်တို့ဒီမှာဒီ ISO ပဲဖြစ်ဖြစ် RAW ပဲဖြစ် right click ထောက်အဲ့ပုံမှာကျွန်တော်တို့ဒီမှာ WinRAR ဆိုတာရှိတယ်ဒီ WinRAR ထဲမှာဒီမှာပါလဲဆိုရှင် extract file ဆိုတာရှိတယ်အဲ့တော့ extract file ဆိုတဲ့အရာနဲ့ဖြီလိုက်ဒါဆိုလို့ရှိရင်အခုလိုမျိုးဒီ folder လေးနဲ့ကြာလာပေးလိမ့်မယ်နော်တကယ်လို့မှဒီမှာ extract file မဟုတ်ဘဲနဲ့ဒီအောက်က extract here နဲ့ဖြီလိုက်မယ်ဆိုရှင်ဒီအထက် folder ထဲမှာရှိတဲ့ file 50 file လုံးအကုန်လုံးကိုတစားတည်ပေါ့နော်ကျွန်တော်ကြာသွားလိမ့်မယ်အဲ့တော့ desktop ပေါ်မှာဖြီရဆိုလို့ရှင် NDA များတယ်အဲ့တော့ကျွန်တော်ကတော့ဒီလိုမျိုးပေါ့နော် RAW ချုပ်ထားတာတွေ ISO ချုပ်ထားတာတွေအဲ့လိုမျိုး file မျိုးဖြီတော့မယ်ဆိုလို့ရှင်ဖြစ်စေချင်တာတော့ကျွန်တော် folder တစ်ခုဆောက်လိုက်အဲ့ folder တစ်ခုတည်းကိုဒီ ISO file ဒါမှမဟုတ်ဆိုရှင် RAW file ကိုကျွန်တော်တို့ထည့်ပြီးတော့မှအခုလိုမျိုးဖြီပေါ့နော်ဖြီတယ်ဆိုလို့ရှိရင် extract here နဲ့ပဲဖြီတောင်းမို့ဆိုရှင် extract file နဲ့ပဲဖြီကျွန်တော်တို့အဆင်ပြေအောင်နဲ့ဖြီလို့ရပါပြီနော် okay အဲ့တော့ဖြီပြီးဆိုလို့ရှိရင်ကျွန်တော်အခုလိုမျိုးဒီလို folder လေးပေါ်လာမယ်အဲ့တော့ဒီ folder လေးကိုဖွင့်လိုက်ရင်ဒီ folder ထဲမှာဆိုလို့ရှိရင်ကျွန်တော်တို့ဘာရှိနေဆိုရှင်phase 1 phase 2ရှိမယ်ပြီးတော့ဆိုရှင် office တွေဒါတွေရှိမယ်နော်ဒါတွေကိုဘာတွေလဲဆိုတာမသိဘူးဆိုလို့ရှိရင်လည်းထားအဲ့တော့ဒီထဲမှာဘာကိုရှားမယ်ဆိုတော့ setup file ပေါ့နော် setup file ကိုရှားအခုလိုမျိုးဒီ setup file ကိုမတွေ့ဘူးဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်လို့ရသေးလဲဆိုရှင်ဒီ file type ပေါ့နော် file type အမျိုးအစားမှာ application ဆိုတဲ့အရာကိုရွေးapplication ဆိုတဲ့အရာကိုတွေ့ပြီဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒါကို double click ခောက်ပေးလိုက်နော် okay double click ခောက်ပေးလိုက်ရင်ကျွန်တော်တို့ installation စလုပ်လို့ရပြီ okay အဲ့တော့ဒီဟာကို double click မခောက်ခင်မှာကျွန်တော်တခုပြောချင်တာကကျွန်တော်တို့ခုနကကျွန်တော်တို့ဒီ file ကိုဖြီလိုက်တယ်ပေါ့နော်ဖြီတဲ့အချိန်မှာကျွန်တော်တို့အခုနောက်ပိုင်းဘာဖြစ်လဲဆိုတော့ကျွန်တော် Windows တွေမှာဘာလဲဆိုရှင် Windows Defender Windows Security ပါတယ်နော် Windows 8.1 အဲ့ရနေပြီးတော့အထက်ဆိုလို့ရှိရင်ကျွန်တော် Windows Defender or Windows Security ပါတတ်တယ်အဲ့မှာဒီ Virus and Data Protection ကိုကျွန်တော်တို့တော့ပိတ်ပြီးဖို့လိုအပ်တယ်မပိတ်ဘူးဆိုလို့ရှိရင်ဘာဖြစ်လဲဆိုတော့ကျွန်တော် installation လုပ်ဖို့အတွက် file တွေအပြည့်စုံမပါလာတော့ဘူးဖြစ်သွားမယ်ပေါ့နော်ဒီ RAR တွေဒီ zip တွေပေါ့နော်ဒါတွေဖြီတဲ့အခါမှာဖြီပြသွားတဲ့ folder ထဲမှာ file တွေအပြည့်စုံမပါလာတဲ့အတွက် software အခုလိုမျိုးတင်တဲ့အခါမျိုးမှာဆိုလို့ရှိရင်အခက်အခဲဖြစ်တတ်တယ်နောက်တစ်ခုကအခုနောက်ပိုင်းဒီ Microsoft Office မှာလည်းတချို့သော version တွေကဘာဖြစ်လဲဆိုရှင်ကျွန်တော်တို့ internet ပါပိတ်ဖို့လိုအပ်ပါတယ်နော်အဲ့တော့ internet ကတော့ဒီမှာအခုဒီ software မှာတော့ပိတ်စရာမလိုဘူးဒါပေမဲ့ကျွန်တော်တို့ Windows ဒီ Windows Defender Windows Security ကိုကျွန်တော်ပိတ်ဖို့တော့လိုအပ်တယ်Okay အဲ့တော့ဒီဟာကိုပိတ်ဖို့တက်ဆိုလို့ရှိရင်ကျွန်တော်တို့ဒီ system tray ကိုသွားမယ်ဒီ system tray ထဲမှာကျွန်တော်တို့ဒီမှာဒိုင်းကပုံစံလေးရှိရပေါ့နော်ဒီဒိုင်းကပုံစံလေးကိုကျွန်တော်နှိပ်ပေးပါအဲ့တော့ဒီဒိုင်းကပုံစံလေးကိုနှိပ်လိုက်ပြီဆိုတာနဲ့ဒီ Windows Defender ဒါမှမဟုတ် Windows Security ပေါက်ပွင့်လာမယ်အဲ့ထဲမှာဒီမှာ Virus and Data Protection တွေကိုဆက်ဝင်ပေးနော်အဲ့တော့ဒီ Virus and Data Protection တွေကိုရောက်ပြီဆိုလို့ရှိရင်သူ့ရဲ့ဒီ Virus and Data Protection ရဲ့ဒီ management setting တွေကိုထပ်ဝင်ပေးအဲ့ထဲမှာဒီမှာ real time protection ဆိုတာရှိရဲဒါကိုပိတ်ပေးပါနော် okay yes ပေးလိုက်Okay ဘာကြောင့်ပိတ်ရလဲဆိုလို့ရှိရင်ဒီဟာ virus တက်တဲ့ software ပါဒါဒီ Windows ကနေပြီးတော့ default ပါလာတဲ့ virus တက်တဲ့ software သို့တော်လည်း virus တက်တဲ့ software ပေါ့နော်ကျွန်တော် software installation လုပ်တာပိတ်စရာမလိုဘာလို့ပိတ်တာလဲဆိုရှင်ကျွန်တော်တို့ software တွေဆိုတာလည်းဒီ auto run နဲ့လာတာပါ virus ဆိုတာလည်း auto run system နဲ့လုပ်ထားတာပါအဲ့တော့ तू က virus မှမသိဒီကျွန်တော် software မှမသိတခါလဲတက်ပစ်ပေးတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကဒီ real time protection မှာကျွန်တော်တို့က software installation လုပ်တော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါလေးပိတ်ပြီးလိုအပ်ပါတယ် installation လုပ်ပြီးပါပြီဆိုလို့ရှိရင်တော့ဒါလေးကိုပြန်ဖွင့်ပေးပါเนาะဒါကအမြဲတမ်း on ထားရင်ကောင်းတယ်ဘာလို့ဆိုတော့ကျွန်တော်တို့တခြားကနေပြီးတော့ကျွန်တော် online တွေလည်းတုံးတယ်เนาะတခြားကနေပြီးတော့ setting တွေနဲ့ file တွေကူးမယ်အဲ့ချိန်က virus မကိုက်တော့ဘူးပေါ့เนาะ on ထားခြင်းအပြင်
okay ဒါပေမဲ့ software တင်တဲ့အချိန်မှာတော့ကျွန်တော်တို့ဒါလေးကိုပိတ်ထားပေးရမယ်เนาะ okay ဒီလိုမျိုးပိတ်ပြီးဆိုရင်ကျွန်တော်ခုနကလိုမျိုးပြန်ပြီးစမယ်ကျွန်တော်တို့ file တွေကိုဖြည့်လိုက်မယ်ဖြည့်ပြီးဆိုရင်ဒီ server file ကိုကျွန်တော်တို့ double click ခောက်မယ်ပြီးရင်ဒါ okay ပေးပြီးကျွန်တော်တို့ run လိုက်မယ်ပေါ့နော် okay ဒါဆိုလို့ရှိရင်ဒီလိုမျိုး pause လေးနဲ့သူက run နေပါလိမ့်မယ်သူ့ပိုင်းသူဘာမှလုပ်စရာမလိုဘူးเนาะကျွန်တော်တို့တွေကဒါလေးကို double click ခောက်ပြီး server file ကို double click ခောက်ပြီးကျွန်တော်တို့ run ပေးလိုက်အောင်မယ်သူက auto run ပေးသွားလိမ့်မယ်နော် okay ဒီမှာဆိုလို့ရှိရင်သူ့ပိုင်းသူ installation လုပ်နေပြီဒီဘာတန်းလေးကဒီထိဆုံးသွားပြီဆိုလို့ရှိရင် तू က finish ဆိုပြီးတော့ကျွန်တော်တို့ပြနေလိမ့်မယ်အဲ့မှာကျွန်တော်တို့ finish နှိပ်ပေးလိုက်ရင်ရပါပြီOkay အခုဆိုလို့ရှိရင်ဒီပေါက်လေးကပျောက်သွားပြီเนาะ installation လုပ်တဲ့ပေါက်ကပျောက်သွားပြီအဲ့တော့ကျွန်တော်တို့ installation လုပ်ပြီးပါပြီလို့ပြောလို့ရတယ် Okay ဒီမှာ system tray မှာဆိုလို့ရှိရင်လည်းမရှိတော့ဘူးအဲ့တော့ကျွန်တော်တို့ဒီ step border ထဲမှာတောင်းဝင်ကြည့်မယ် software တွေရောက်နေပြီเนาะဟိုဒီမှာဆိုလို့ရှိရင် Excel တွေပြန်ရောက်နေပြီဒီမှာเนาะအကုန်လုံးပြန်ရောက်နေတူနဲ့သက်ဆိုင်တဲ့ဒီ Microsoft နဲ့သက်ဆိုင်တယ်ပေါ့เนาะဟောဒီမှာ publisher တွေဒီမှာ PowerPoint တွေအကုန်ရောက်နေ Okay ကျွန်တော်တို့ဒီမှာ software ကိုဖွင့်ကြည့်အောင်Okay ဒါဆိုလို့ရှိရင် software ပွင့်တယ်เนาะ Okay ဒီမှာဆိုလို့ရှိရင်ဒါကို close ပိတ်လိုက်မယ် Okay ကျွန်တော်တို့ဒီမှာ blank wall ကိုရွေးလိုက်မယ်ရွေးပြီးတော့ဒီမှာ file ထဲကဒီ account လေးကိုဝင်ကြည့်အောင် Okay ဒီမှာဆိုလို့ရှိရင်ဒါ activate ဖြစ်တယ်လို့ပြောရမယ်เนาะကျွန်တော်တို့ရဲ့ဒီမှာ product activated เนาะကျွန်တော်တို့ activated ဖြစ်ခဲ့ပြီလို့ကျွန်တော်တို့အကြောင်းကြားရတယ်ပေါ့เนาะ Okay ဒါဆိုလို့ရှိရင် activate ဖြစ်နေတယ် Okay တကယ်လို့မှ activate မဖြစ်ခဲ့ဘူးပေါ့เนาะactivate တကယ်လို့မှမဖြစ်ခဲ့ဘူးဆိုလို့ရှိရင်ဒါကျွန်တော် activate ဖြစ်ရနည်းပေါ့နော်တကယ်လို့ activate ဖြစ်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်ဒီမှာ phase 1 phase 2ရှိရပေါ့နော်အဲ့ဒီထဲမှာဒီ phase 1 phase 2ထဲမှာကျွန်တော်တို့ဒီ phase 1နဲ့ရင်ဝင်ပြီးပြီးတော့ဆိုရှင်ဒီမှာ setup 1ရှိမယ်ပြီးတော့ဆိုရှင်ဒီမှာ setup 2ရှိမယ် okay အဲ့တော့ဒီမှာ setup 2ထဲမှာဆိုလို့ရှိရင်ဒီမှာ crash test ဆိုပြီးတော့သူကပြထားရပေါ့နော်ကျွန်တော်တို့ဒီမှာ crash ဖြီလို့ရတယ်ပေါ့နော် crash ဖြီပုံဖြီနည်းကိုဒီမှာတွားကြည့်လို့ရဒီ notes တွေမှာပေါ့နော်Okay ပြီးတော့ဒီမှာ crack ဖြည့်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ online KMS activation ကိုကျွန်တော်တို့အသုံးပြုဖို့လိုအပ်တယ်။အဲ့ဒီအချိန်မှာကျွန်တော်တို့က online ဒီမှာ KMS ဆိုတဲ့အတွက်ကျွန်တော်တို့က internet ဖွင့်ထားဖို့လိုအပ်တယ်။ internet ဖွင့်ပြီးတော့မှဒီ online KMS activate ကိုကျွန်တော် right click ထောင်း run as administrator နဲ့ run ပြီးเนาะ run လိုက်ပြီဆိုလို့ရှိရင်သူက auto သူက run ပေးနေလိမ့်မယ်เนาะဒီထဲမှာcrack ကိုသူ့ဘာဖြည့်ပေးနေလိမ့်မယ်။ဒါဆိုလို့ရှိရင်ကျွန်တော် activate ဖြစ်သွားပါလိမ့်မယ်။အဲ့တော့ဒီမှာ activate အနေနဲ့ကကျွန်တော်တို့တွေဒါနှစ်မျိုးရှိရယ်เนาะ software မှာ activate ရှိမယ် license ရှိမယ်နှစ်ခုရှိရယ် activate version သုံးတဲ့လူတွေဆိုလို့ရှိရင် activate ကနှစ်မျိုးရှိရယ်ပထမတစ်မျိုးကဘာလဲဆို6လတစ်နှစ်ပဲခံတဲ့တစ်ခုနောက်တစ်ခုက permanent activate ဖြစ်တာ permanent activate ဖြစ်တာဆိုတာအဲ့ software တော်တော်လေးကြာသုံးလို့ရရယ် unlimited ပုံစံမျိုးပဲเนาะအဲ့ဒီမျိုးသုံးလို့ရတယ်ပေါ့နော်အခုဒီမှာကဒီ online KMS activator မှာကunlimited နော် unlimited လို့ပြောရမယ်ကျွန်တော်ဆိုလို့ရှိရင်လည်းသုံးနေတာကြာပြီ
ဘာမှမဖြစ်ဘူးဒါပေမဲ့ तू ကအဲ့မှာ activate ပြီးသွားပြီဆိုလို့ရှိရင် तू ကစာတန်းလေးထိုးပြီးတယ်180 day ပေါ့နော်180 day ဆိုပြီးရှိပြီးတယ်ဒါမျိုးဆိုလို့ရှိရင်တော့ရက်ပေါင်း180ဆိုလို့ရှိရင်တော့ကျွန်တော်6လခံလိုက်မယ်နော်အဲ့လိုမှမဟုတ် तू ကဒီရက်ပေါင်း360လို့ပါလို့အဲ့လိုမျိုးတွေလည်း तू ကထုံးပေးဒီညှို့ပေးတယ်ပေါ့နော်ဘယ်လောက်ထိကျွန်တော် activate ရှိရဲဆိုတာတကယ်လို့ activate အဲ့လိုမျိုး6လပြည့်သွားတယ်ဒီလိုမျိုးပြည့်သွားပြီဆိုလို့ရှိရင်လည်းဘာလို့ရမလဲဆိုရှင်ဒီဟာလေးကိုပဲပြန် run ပေးဒါဆိုလို့ရှိရင်ရမယ်ပေါ့နော် Okay ဒါဆိုလို့ရှိရင် activate ဖြည့်ရဲ့နီးလဲရပြီဆိုတော့ဒီ software လေး installation လုပ်တာဒါအဆင်ပြေသွားပြီလို့ကျွန်တော်အနေနဲ့ပြောရမှာပဲပေါ့နော် Okay နောက်နေ့သင်ခန်းစာတွေမှာပြန်လည်ဆုံတွေ့ပါမယ်